ဂျပန်နိုင်ငံကထုတ်တဲ့တာကာဟီရိုဆိုတဲ့ကောင်းလေးစီလေအဲကြောင့်ညမကင်းလေးရိုက်တာဟုတ်နင့်လျက်လည်းမှုနေရတယ်နော်ဟမ်သူကခြေတော့မဟုတ်ဘူး dry mat အရင်ကောင်းတယ်အခုတော့ဒီနေ့မှတာတယ်တာကာတိုင်ကြရမယ်နော်။ဟုတ်ကုနာမှတိုင်လာ။အဲတိတ်လည်းမပြောင်းအောင်5မိနစ်လောက်ပဲဒီအရန်မြန်တယ်။အရန်လှအောင်5မိနစ်လောက်နဲ့တခြားချိန်လည်းမတူဘူးဆိုတော့မတူဘူးမတူဘူးသူက။မိုက်တယ်တော်တော်မိုက်တယ်အငက်လေးမှုညာ။ဘယ်ဝင်လာလဲ။ဒါဟိုဟာအလုံးမူဟာလမ်းစူးရှမီနီမတ်ကနေပြီးတော့ဝင်လာ။အခုလောလောဆယ်တော့အဲ့ရပဲပြသေးရပါတော့နော်ပြီးတော့မှငါကတော့ပြန်ဖြတ်ပါတော့နော်ညပါ